မင်္ဂလာပါကျွန်တော်အဂျွန်နဲဆမ်ပါပထမဆုံးပြောချင်တာကတော့ Happy New Year ပါโอเคဆိုတော့ဒီနေ့ဗီဒီယိုလေးญาကျွန်တော် VPN အကြောင်း knowledge sharing လုပ်ပေးရတာပါတက်ကနစ်ယဉ်ညီပီးသားလူတွေဆိုလို့ရှိရင် VPN ဆိုတော့ဗာလေးကိုသိလိမ့်မယ်ကျွန်တော် COVID-19 ဆက်စားဖြစ်ခါစားဆိုလို့ရှိရင်တချို့ website တွေဆိုဘန်ခံရတယ်ကျွန်တော်ဗဲ website တွေကိုပြောနေရတယ်ဆိုတော့တော့တိုင်းဆိုက်တွေဆိုသိလိမ့်မယ်အဲ့ဒီ website တွေကိုတချို့ဆိုလို့ရှိရင် VPN ကြော်ယူဝင်ရတယ်ချိုးကြတော့ ISP chain နဲ့ ISP chainer အားလည်းမရောက်ဘာလို့လဲဆိုတော့သူကအကုန်လုံးဘန်နာဘန်နာဆိုတော့ချိုးကြလေ VPN နောက်ကိုပဲပြန်လိုက်ရတယ်အဲ့တော့ ဒီနိမာတော့အေဗီပီအန်အကြောင်းကိုပြောပြပေးသွားမှာပါ VPN ဆိုတာကဘာလဲဗတော့အ우ဆုံးအနေနဲ့ပြောရမယ်ဆိုရင် VPN ဆိုတာက ISP လို့ခေါ်တဲ့ Internet Service Provider ကြီးနဲ့ကျွန်တော်တို့ကြားထဲမှာကာကွယ်ပေးထားတဲ့ Secure Layer လေးတခုဆိုလို့ရှိရင်လည်းမဟုတ်ဘူးတနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင် Internet Protection ပဲမဟုတ် Protection ကိုပြောတာမဟုတ်ဘူး ဒီကောင်ရဲ့လို့လို့ဘัวကိုယ့်ရဲ့ device တွေဥမာပြောမယ်ဆိုလို့ရှင်ဖုန်းတွေရှိမယ် laptop တွေရှိမယ် computer တွေရှိမယ်ဒီကောင်ကနေထုတ်လာတဲ့ IP address ကိုဒီကောင် mass light တယ် mass light ပြီးတော့တခြား IP address တခုအဖြစ်ပြောင်းမိလိုက်တယ်အဲ့လိုပြောင်းမိတာနေပြီးတော့သူကဘာထပ်လုပ်ပြီးလေးလေးဆိုတော့အဲ့ဒီ IP address တွေကိုတခြား location တခုကိုရွှေ့ပေးလိုက်တယ်တခြား location ဆိုတာကကိုယ်သုံးနေတဲ့ VPN မမှုကြည့်ပြီးတော့ US လေးဖြစ်နိုင်နေတယ် ဒါမှမဟုတ် um huh um Europe လ e ေးဖြစ်နိုင်တယ်ဒါမှမဟုတ်ရိုးရှင်းတခြားနိုင်ငံတွေလည်းဖြစ်နိုင်တယ်2 VPN server ရှိတဲ့နေရာတစ်ခုခုကိုပေးပြီးွှေ့လိုက်တယ်။တပတ်တခုကတော့ကိုယ့်ရဲ့ geolocation ကိုပြောင်းလို့ရပါတယ်။ geolocation ပြောင်းနေဆိုတာကိုယ်ပြောင်းပြီး trace လုပ်လို့ရရင်တခြား location တစ်ခုကိုရောက်သွားမယ်။ကျွန်တော်အခုပြောနေတဲ့ဥစားကို GD online ဆော့တဲ့လူတွေသတိလိမ့်မယ်။ကျွန်တော် GD online မှာ lucky wheel spin နေဆိုတာရှိပါတယ်။ အဲ hey, ့လက်ကီဝီစပင်အကကျွန်တော်နိုင်ငံမှာဆိုလို့ရှင်တုံးလို့မရဘူး။ဘာလို့လဲဆိုတော့ဒီဥစ္စာလောင်းကစားအဖြစ်သတ်မှတ်ထားတဲ့အတွက်ကြောင့်မဟုတ်လို့ဒီနိုင်ငံအောင်ဘန်နာတဲ့ရော့ကစားအဲ့အတွက်ကြောင့်မဟုတ်လို့ကျွန်တော်တို့က VPN ကြော်ပြီးတော့ဥမာလက်ကီဝီမှာပါတဲ့ကားတွေဥပစံနေဘောနပ်စ်တွေကိုလိုချင်လို့ရှင် VPN ကြော်ပြီးတော့လက်ကီဝီစပင်ရပါတယ်။နောက်ထပ် VPN ကြီးရဲ့ process တကူကတော့ encryption ပါ။ encryption ဆိုတာကဒီကျွန်တော်ပုံမှန်သွားနေတဲ့ data flow မှာဒီကောင်က encrypt လုပ်လိုက်တယ် encrypt လုပ်လိုက်တယ်ဆိုတာကအကုန်လုံးရောသမားမှုဝေပလိုက်တယ်အဲ့တော့ဂျားတွေကဖောက်ဖက်တဲ့ hacker ကြီးရှိမယ်ဒါမှမဟုတ် code data ကို monitor လုပ်နေတဲ့ ISB ပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှင် organization တက္ကူပဲဖြစ်ဖြစ်အဲ့အရာတွေအကုန်လုံးဒီကောင်ကကာဝယ်ပြီးပိုင်ဒီလိုပြောလို့ငါရဲ့ hacker man ဆိုပြီး code ဒီကောက်ဆိုပြီးတော့ဒီမှာ profile ကိုတစ်ခါ Anonymous ပုံလေးໃပိတ်ချိမိနောက်က matrix cover တွေໃပိုင်နဲ့လုတ်ဖို့ပြောတာမဟုတ်ဘူးဒီလို encrypt လုပ်ပေးထားတဲ့ဆိုတာကဒီ mobile banking သုံးတဲ့လူတွေဒါမှမဟုတ်လို့ရှင်ဥမာ credit card data ရှိမဲ့အရေးကြီးတဲ့ data တွေရှိရဆိုတဲ့လူတွေအစင်ပြေးအောင်ပါအဲ့ဒါကိုတောပြီးတော့ advantage တောယူလို့မရဘူးတကယ်တကယ်ဥပမာ organization တခုခုက crime တခုလုပ်ထားလို့ like ပြီဟေးဆိုလို့ရှင်ပြေးပေါက်မရှိပါဘူးတကယ်တကယ်အမှုခင်းရင်ဆိုင်ရလို့ရှင် vpn company တွေကလည်းကိုယ်မကာကွယ်ပေးပါဘူးပြီးတော့တကယ်လိုက်လိုက်ပြီရှိဆိုလို့ရှင်လေသူတို့က user log တွေကိုတော့မှထုတ်ပေးရပါသေး User log မသိဘူးလို့မထင်ပါနဲ့ vpn company တွေကလည်း user log တိတ်တိတ်ပါတယ် user log ဆိုတာကတော့ dvpn ကိုတုံးပြီးဘာကြီးလုပ်ထားရဲဆိုတဲ့ activity တွေကိုသူတို့ဆီမှလဲရှိပါတယ်ဘလောက်ပဲမရှိပါဘူးပြောပြော ကြည့်ပါလေသူတို့လည်းဘာသာနဲ့မှထုရတာမဟုတ်ပါဘူး free vpn ဆိုပြီးတော့လည်းနင်းကံပြီးခွားမပြောပါနဲ့ free vpn ဆိုလို့ရှိရင်နောက်မှာကိုယ့်ရဲ့ data တွေကိုရောင်းစားတာတို့ဒါမှမဟုတ် monitoring ထိုင်လုပ်နေတာမျိုးတို့ရှိတတ်ပါလေတချို့ကြောင်လည်း user data ကြော်ညာနဲ့ပတ်ဆိုင်ရှာတယ်ပေါ့အဲတချို့ကြောင်လည်းအလိုမဟုတ်ဖ ೇನೆ ကိုယ့် data ကြီးရောင်းစားပြီးပတ်ဆိုင်ရှာတဲ့ vpn တွေလည်းဒုနယ်တီးပါပဲ free stuff နောက်မှလိုက်ပါနဲ့ free stuff ကမကောင်းပါဘူးဥပမာပြီးတော့ The Wonderful Wish Rover အကန့်မတင်လို့ရှိရင် Wonder Woman အောင် Spider-Man ဖြစ်သွားတဲ့အခိုက်အတန့်ကြီးရှိသေးတယ် ဝန်ထမ်းဝန်မှန်းကိစ္စလေးပေးချိပြီးတော့ VPN နဲ့ယောက်ဆက်ပြောမယ် VPN နဲ့ထွက်ကြတဲ့အချက်ကဒီကောင်းကြီးက local administrator တွေချထားတဲ့ rule and regulation တွေဒီကောင်းကြီးပေါ်မှာအဖတ်မဖြစ်ပါဘူးဖတ်မဖြစ်ပါဘူးဆိုတာကယုံလျုံဓာတ်မှုံအကြောင်းအကြောင်းမှာဒီ site တွေဘန်းတယ်ဒီ website ဘန်းတယ်ဒီ social media ဘန်းတယ်အဲ့လိုမျိုးဘန်းထားတဲ့အဥ္စာက VPN သုံးထားတဲ့ user တွေအောက်တော့ကိုအဖတ်မဖြစ်ပါဘူး VPN နဲ့အလုံးလုံးပုံနဲ့ကောင်းတာတွေကိုပြောပြပါတယ်ကျွန်တော် VPN နဲ့နည်းနည်းလေးဆိုးရတဲ့အချက်ကိုပြောပါမယ် VPN တွေသုံးပြီးဆီဆိုလို့ရှိရင်ဘာတွေဆိုးတာရှိမလဲပေါ့ VPN နေမှာကဗာရသနာတက်လေဆိုတော့ဒီကောင်ဒီမှာ encryption method ပါတာရဲ့ပြီးတော့တခြား server တခုကို join ပြီးတော့မှတက်ဆင့် internet ကိုသွားရတယ်အကျောကြောင့်မလို့ဒီကောင်နေရ internet performance ကိုထိရဲ့ဥမာ internet speed ကျတယ်ပေါ့ pin နေတက်တာမျိုးရော speed ကျတာမျိုးရောအဲ့ဒါက VPN သုံးလို့ရှိရင်အနေနဲ့များတော့ယင်ဆိုင်ရမှာကိုက paid VPN သုံးတယ်ဆိုလို့ရှိရင်တော့မှဒီကောင်နေရတက်တာရောမက်တက်တာရောကို direct internet ကို access လုပ်လို့တူမျိုးရောမြန်မာမဟုတ်ဘူးတဘော်တရားကတော့ဒီကောင်ရဲ့ encryption method ကြောင့်ပါ encryption method ကိုမသုံးခြင်းကိုကိုက geo location ပဲချိန်ညှိနေတာဆိုလို့ရှိရင်တော့ proxy လိုခေါ်တဲ့ method ကိုသုံးလို့ရတယ် proxy မှာကြတော့ဘာလဲဆိုတော့ encryption method မပေါဘူးနည်းနည်းလေးတော့ပုံမြန်နေလို့ပြောလို့ရတယ်ဒါပေမဲ့ proxy ကြီးရက config ကလုတ်ပြီးွားလို့ရှင်ပြန်ပြုတ်တာတို့ဥပမာ VPN တွေလောက် reliable မဖြစ်တာတို့ data leak သွားနိုင်တာတို့ကြောင့်မလို့ကျွန်တော်တို့ proxy ကို recommend မပေးပါဘူး VPN အကြောင်းကိုကျွန်တော်ကောင်းအောင်ဆိုတော့ပြောပြပြီးပါတယ်ဆိုတော့ VPN မျိုးကိုဘယ်နေရာမှာသုံးသင့်လဲဘယ်နေရာတွေမှာမသုံးသင့်ဘူးလဲဆိုတဲ့အကြောင်းကိုကျွန်တော်ပြောပြအောင်မှာပါ VPN မျိုးကို public wifi သုံးတဲ့နေရာကြီးမှာဆိုလို့ရှင်မဖြစ်မနေသုံးသင့်ပါတယ် public wifi တွေမှာကိုယ့်ရဲ့ data ကို monitor လုပ်နေတာမျိုးလည်းဖြစ်နိုင်တယ် နေ <Marvel> ာက်တစ်ခုကကြတော့ hacker တွေရှိနိုင်ပါတယ် public wifi ဆိုတာလူတိုင်းသုံးဖို့အတွက်ထုတ်ထားတဲ့ wifi ဖြစ်တဲ့အတွက်ကြောင့်မို့လို့ဘယ်လိုလူမျိုးမှဆိုရှိနိုင်တယ်အဲဒီအတွက်ကြောင့်မို့လို့ solid ဖြစ်တဲ့ vpn တစ်ခုကိုတော့တုံးစီကျင်တယ် solid ဖြစ်တယ်ဆိုတာဒီနေရာမှာဘာပြောရလဲဆိုတော့ whole free vpn ဆိုပြီးတော့ဂုံစင်းမှုဟာမျိုးပြောတာမဟုတ်ဘူး걔မှာ free လို့တော့အရှေ့ရပြောထားတာပဲနောက်မှာတော့ code data တွေလုချင်နိုင်လို့နေတဲ့ vpn မျိုးဆိုလည်းမဖြစ်သေးဘူးတချို့ VPN နေရှိရတယ်ချိုး VPN နေဆိုတာကမှတလာလုံးမှာမပနေစ်ပဲရမယ်ဆိုတော့ VPN မျိုး try မှာဒီလိုမျိုးလာဆင်ကိုဘလော့ခစ်ပဲရမယ်လို့ဒါမှမဟုတ် deposit လေး share ပေးလို့ရှိရင်ဒီလိုရမယ်ဆိုတော့ VPN တွေက unlimited တက်ကြိုက်တဲ့လောက်တုံး VPN နေတစ်သက်ဆိုင်အများကြီးတက်တာပဲ bonus အနေနဲ့ VPN နေရဲ့ fan fact လေးတခုကိုပြောပြပေးပါမယ် VPN အတော်များများက software နေပဲတွေ့သိကြရတယ်ပေါ့ဒါပေမဲ့တကယ်တကယ်မှာ hardware VPN နေရှိရချိုး industry level ကြီးတယ်ဆိုတော့ yoğun နေမှာဆိုလို့ရှိရင် VPN hardware VPN နေနဲ့တုံးကြပါတယ်အဲ့ဒီ hardware VPN နေကလည်းဈေးအရမသိပါဘူး ခုနေ့เนี่ยဆိုလို့ရှိရင်တော့ VPN ဂျောင်းထဲဆော့ဆော့ရင်းနဲ့ទីទွားပြီးတော့မျောလင်းပါလေဒီဗီဒီယိုလေးရောကြည့်လိုက်ပါဗျ